မင်္ဂလာပါရှင် VOA TV သတင်းလွှာအစီအစဉ်ကကြိုဆိုပါရစေ။ VOA TV အစီအစဉ်တွေကို American Pi Town Zoo Washington DC မြို့တော်ကနေထိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။ယူကရိန်းရေအမေရိကန်နဲ့ပထမတုပ်ဆွေးနွေးပွဲအကောင်းမြင်စရာမရှိသေးဘူးလို့ရုရှားပြောဆိုခွင့်ရှိသူကဒီကနေ့မှပြောပါရစေ။မြောက်ကိုရီးယားနိုင်ငံကအတန်ထက်ငါးဆမြန်နဲ့ဒုံးကျည်ဆန်သက်ပြစ်လွတ်ပြီးရပ်ပိုင်းကြမှာပဲ။ဒီထက်ပိုပြီးတော့ဆွမ်းဆောင်ရည်ရှိတဲ့ဒုံးကျည်ကိုဒီကနေ့ဆန်သက်ပြစ်လွတ်တဲ့အကြောင်းတောင်ကိုရီးယားစစ်တပ်ကပြောပါရစေ။ဂျွန်ဆန်စုကြည်ကိုထောင်နှံချမှတ်တာဟာတရားဥပဒေကိုမထီမဲ့မြင်လို့တဲ့လို့ရဖြစ်တဲ့အကြောင်းကုလသမဂ္ဂနဲ့အမေရိကန်ပြည်တော်စုကတုံ့ပြန်ကြပါတယ်။ And all those unjustly detained including other Ukraine jet တဲ့နဲ့ပတ်သက်ပြီးတော့ American နဲ့ပထမတော့ဆွေးနွေးခဲ့တာမှာအကောင်းမြင်လို့မရသေးဘူးလို့ရုရှားပြောရေးဆိုခွင့်ရှိသူကအင်္ဂါနေ့မှာပြောလိုက်ပါတယ်။ဒီတော့တွင်းမှာပဲရုရှားလူမျိုးရေးဆိုင်ရာအစိုးပြုချက်အပေါ်စာနဲ့ရေးသားပြီးတော့တုံ့ပြန်မယ်လို့ American ကကတိပြုလိုက်တဲ့အကြောင်းရုရှားနိုင်ငံတော်ပိုင်သတင်းဌာန RIA ကဆိုပါတယ်။ပုံမွေလင်းလင်းတရားဆွေးနွေးတာကတော့အပြုသဘောဆောင်တယ်လို့ပြောခွင့်ရပုဂ္ဂိုလ် Dmitry Peskov ကပြောပါတယ်။ရုရှားကယူကရိန်းကို NATO အဖွဲ့ဝင်နိုင်ငံအဖြစ်လက်မခံဖို့တောင်းဆိုထားတာကိုအမေရိကန်ကလက်မခံပါဘူး။ဒါပေမဲ့ရုရှားအစိုးပြုချက်ထဲမှာပါတဲ့ဒုံးကျည်ချထားရေးနဲ့စီးရီးလိချင်းမှုရွယ်စားကိစ္စတွေကိုတော့ဆွေးနွေးဖို့ဆန္ဒရှိတဲ့အကြောင်းပြောပါရယ်။ဂျနီဗာပထမကြိမ်ဆွေးနွေးပွဲအပြီးမှာတော့ရုရှားနဲ့အမေရိကန်ကြားကွဲပြားချက်တွေကနှီးစပ်လာနေတဲ့အကြောင်းမပြသခဲ့ပါဘူး။ဗုဒ္ဓဟူးနေ့ဘရပ်ဆဲလ်မှာ NATO နဲ့ကြာတာဘရီးနေ့ဗီယက်နာမှာဥရောပလူညီရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OSCE ရနဲ့ရုရှားကဆွေးနွေးဖို့ရှိပါတယ်ရှင်။မြောက်ကိုရီးယားကအတန်ထက်ငါးဆမြန်တဲ့ဒုံးကျည်ကိုစမ်းသပ်ပစ်လွတ်ပြီးတော့ရပ်ပိုင်းအကြာမှာပဲအဲ့ဒုံးကျည်ထဲပိုးပြီးတော့ဆွမ်းဆောင်ရည်ရှိတဲ့ဒုံးကျည်တစ်ခုကိုဒီကနေ့အင်္ဂါနေ့မှာစမ်းသပ်ပစ်လွတ်လိုက်တဲ့အကြောင်းတောင်ကိုရီးယားစစ်တပ်ကပြောပါတယ်။ဒါဟာမြောက်ကိုရီးယားအနေနဲ့ပို့ပြီးတော့အစ်စ်မြင့်တဲ့လက်နက်တွေစမ်းသပ်နေတယ်ဆိုတာပြလိုက်တာလည်းဖြစ်ပါတယ်။ American တောင်ကိုရီးယားတို့နဲ့ပြုလုပ်နေတဲ့ဆွေးနွေးမှုတွေရပ်တန့်နေတဲ့အချိန်မှာသူနိုင်ငံစစ်တပ်ကိုနောက်ဆုံးပေါ်နီးပညာတွေရအောင်လှုပ်ဆောင်မယ်ဆိုတဲ့မြောက်ကိုရီးယားခေါင်းဆောင် Kim Jong Un ရဲ့နှစ်သက်ခုတနေထံကိုအကောင့်ထဲပေါ်နေတာလည်းဖြစ်ပါတယ်။ကနဦးသုံးသက်ချက်တွေအရတော့ဒီကနေ့ပြစ်လွတ်တဲ့ဒုံးကျည်ဟာအတန်ထက်ဆယ်ဆပို့ပြီးတော့မြန်တဲ့နှုံးနဲ့အမြင့်အားဖြင့်38မိုင်ရှိပြီး435မိုင်အကွာအဝေးရောက်ခဲ့တယ်လို့ယူဆရတဲ့အကြောင်းတောင်ကိုရီးယားပူရဲစီဦးစီးချုပ်များအကြီးအကဲကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြပါရယ်မြောက်ကိုရီးယားကဇန်နဝါရီ9ရက်နေ့မှာစမ်းသပ်ပစ်လွတ်တဲ့ဒုံးကျည်နဲ့အသေးစိတ်အချက်လက်တွေကိုတောင်ကိုရီးယားနဲ့ American ထောက်လှမ်းရေးအဖွဲ့တွေကစုံစမ်းနေစေဖြစ်ပေမဲ့ဒီကနေ့စမ်းသပ်တဲ့ဒုံးကျည်ဟာအဲ့ဒီဒုံးကျည်ထက်ပိုပြီးတော့အစ်စ်မြင့်တယ်လို့သူတို့အနေနဲ့ယူဆတဲ့အကြောင်းတောင်ကိုရီးယားပူရဲစီဦးစီးချုပ်များအကြီးအကဲကြေညာချက်မှာဖော်ပြပါရယ်မနေ့9နာရီမခွဲခင်မှာပြစ်လွတ်လိုက်တဲ့ဒီဒုံးကျည်ဟာဇန်နဝါရီ9ရက်နေ့စမ်းသပ်ပစ်လွတ်တဲ့ဂျာဂန်ပြည်နယ်ကမ်းခြေကနေပြီးတော့သမုတ်ဒရာတွေကိုပြစ်လွတ်လိုက်တာဖြစ်ပါတယ်။ဒေါန်ဆန်းစုကြည်ကိုထောင်ဒဏ်ချမှတ်တယ်လို့ရဟာတရားဥပဒေကိုမထီမဲ့မြေလှုပ်တယ်လို့ရဖြစ်တယ်လို့မြန်မာနိုင်ငံအခြေအနေဟာမှန်ကန်တဲ့လမ်းကြောင်းကိုသွားနေတာမဟုတ်တဲ့အကြောင်းကုလသမဂ္ဂနဲ့ American ပြည်တော်စုတို့ကမနေ့တုန်းကတုံ့ပြန်ပြောဆိုပါတယ်။ The Burmese military regime unjust arrests conviction and sentencing of Aung San Suu Kyi is an affront to justice in the Myanmar စစ်ကောင်စီအရောင်ဆန်းစုကြည်ပေါ်မတရားဖမ်းဆီးပြီးတော့ပြည်တယ်စီရင်နေတာဖြစ်တဲ့အတွက်ချက်ချင်းလွတ်ပေးဖို့တောင်းဆိုပါတယ်ဆိုပြီး American နိုင်ငံညာရေးဝန်ကြီးဌာနပြောခွင့်ရ Net Press ကသတင်းစာရှင်းလင်းပွဲမှာမနေ့ကပြောပါတယ်ဒီလိုစစ်ကောင်စီဘက်ကဖမ်းဆီးထောင်ချအရေးယူနေတာလမ်းကြောင်းမှန်ကိုသွားနေတာမဟုတ်တဲ့အကြောင်းနဲ့အားလုံးကိုလွတ်ပေးဖို့ကုလသမဂ္ဂကတောင်းဆိုပါတယ်ထင်ရှားတဲ့နိုင်ငံရေးခေါင်းဆောင်ဒါမှမဟုတ်တမန်ပြည်သူပဲဖြစ်ဖြစ်ပြီးခဲ့တဲ့ February ဆီယနာသိမ်းပြီးတဲ့နောက်ပိုင်းမှာတရားလက်လွတ်ဖမ်းဆီးခံထားရသူအလုံးကိုလွတ်ပေးဖို့လိုပါတယ်နိုင်ငံရေးအကျဉ်းသားအလုံးကိုလွတ်ပေးပါဆိုပြီးကုလသမဂ္ဂအတွင်းရေးမှူးချုပ်ပြောခွင့်ရ Stephen Dujarric ကလည်းမနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်ဆီယနာသိမ်းပြီးတဲ့နောက်ပိုင်းမှာဒေါန်ဆန်းစုကြည်အပေါ်အမှုပေါင်း73ခုနဲ့ဆွဲဆိုထားပြီးတော့အမှု5ခုအတွက်စုစုပေါင်းထောင်ဒဏ်6နှစ်ချမှတ်ထားပါတယ်ဒီလိုဖမ်းဆီးထောင်ချနေရတွေဟာနိုင်ငံရေးရည်ရွယ်ချက်နဲ့လုပ်နေတာဖြစ်တယ်လို့လူ့ခွင့်ရေးစောင့်ကြည့်မှုအဖွဲ့ HRW အာရှဆိုင်ရာဒုတိယညွှန်ကြားမှု Phil Robinson ကလည်းဝေဖန်ပြောဆိုထားပါတယ်ရှင်
မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခရီတံကိုမြန်မာပြည်သူတွေခံစားနေရတာအခုဆိုရင်တစ်နှစ်လောက်ရှိနေပြီဖြစ်ပြီးတော့ဒီပြဿနာကိုပါနယ်လိမ္မာစွာနဲ့ထိထိရောက်ရောက်ဖြေရှင်းနိုင်အောင်ဆွေးနွေးပြောဆိုမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေအရင်ကထဲပိုးပြီးတော့အရေးတကြီးလိုအပ်နေတဲ့အကြောင်းပို့ရဟမင်းကြီးဖရန်စစ်ကတနင်္လာနေ့သူ့ရဲ့ကမ္ဘာအခြေပြမိန့်ခွန်းမှာပြောကြားလိုက်ပါတယ် Come ho avuto modo di affermare in altre occasioni ritengo che si tratti di una forma di colonizzazione Vatican နဲ့ Norman January 10ရက်ကတန်တမန်တွေကိုပို့ဟမင်းကြီးကနှစ်ပတ်လည်ဩဝါဒပင်ကုန်းပြောခဲ့တာမှာကမ္ဘာပြည်တနာတွေနဲ့အတူမြန်မာနိုင်ငံအခြေအနေကိုလည်းထည့်သွင်းပြီးတော့ပြောကြားခဲ့ပါတယ်မြန်မာနိုင်ငံမှာအခုထိမငြိမ်းချမ်းနိုင်မင်းနဲ့ပဋိပက္ခတွေဆက်ပြီးတော့ဖြစ်ပွားနေတဲ့အတွက်ဝန်ထမ်းစိတ်မကောင်းဖြစ်ရကြောင်းမြန်မာနိုင်ငံရဲ့တချိန်ကစုံစည်းရလက်မကြီးဟာအခုတော့တိုက်ခိုက်မှုတွေနဲ့ပြည်နေပြီးတော့ဒီတိုက်ခိုက်မှုတွေကလည်းဝတ်ပြုစုတောင်းရနေရာတောင်အလို့မပေးဘဲနဲ့ဖြစ်နေတယ်လို့ပြောပါတယ်။ဒါပြင်ဒီပဋိပက္ခတွေကိုပို့ပြီးတော့စိုးအောင်လက်နက်တွေရောင်းပြီးတော့မတမာတဲ့အမျက်ထုတ်နေသူတွေကိုလည်းသူကရှုတ်ချပါတယ်။မြန်မာနိုင်ငံအပြင်လက်ဗနွန်နဲ့ယူကရိန်းနိုင်ငံတွေမှာဖြစ်ပွားတဲ့ပြဿနာတွေအတွက်လည်းတွေးဆဆွေးနွေးမှုတွေနဲ့အပြေရှာဖို့ပို့ရဟမင်းကြီးကထပ်လောင်းတိုက်တွန်းသွားပါတယ်ရှင်။ကာဇစ်စတန်နိုင်ငံမှာတာဝန်အောင်မြင်မြင်ထမ်းဆောင်ပြီးပြီးမို့ရုရှားဥဆောင်တဲ့စစ်တပ်တပ်ဖွဲ့တွေနှစ်ရက်အတွင်းပြန်ပြီးတော့ဆုတ်ခွာတော့မှာဖြစ်တဲ့အကြောင်းသမရကာဆမ်ဂျိုမတ်တိုခါယက်ကဒီကနေ့ကြေညာပါတယ်အစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေသွေးထွက်တန်ယူနှိမ်နင်းခဲ့တာကြောင့်ဆန္ဒပြသူဒါဇင်နဲ့ချီတိတ်ဆုံးခဲ့ပြီးတော့သမရတိုခါယက်ဖြစ်ကြေညာချက်ထွက်လာတာပါပြည်ရင်းဆန္ဒပြပွဲတွေနှိမ်နင်းမှုရုရှားကစစ်တပ်တွေခေါ်ခဲ့တာနဲ့ပတ်သက်ပြီးတော့တရားဝင်မှုနဲ့ဘလောက်ကြာမလဲဆိုတဲ့အတိုင်းအတာကိုအမေရိကန်အစိုးရကမိန့်ခွန်းထုတ်ခဲ့ပါတယ်။ဒီပေါ်မှာရုရှားဘက်ကလည်းဒေါသနဲ့တုံ့ပြန်ခဲ့ပါတယ်။ဆန္ဒပြပွဲတွေနှိမ်နင်းမှုတပ်အင်အား 2,000 လောက်နဲ့စစ်လက်နက်တွေရုရှားဘက်ကပေးပို့ခဲ့တာပါ။ဒီဆန္ဒပြပွဲတွေဟာပြပကြောတောက်နောက်ခံပေးထားတဲ့အကြမ်းဖက်ထွက်ကြွမှုတွေလို့ပြောဆိုပြီးတော့ရုရှားတပ်တွေစေလွတ်ဖြန့်ချဖို့အရေးကြီးတယ်လို့ပြောဆိုသလိုကန်စစ်စတန်ကိုအောင်မြင်မြင်ကာကွယ်ခဲ့တယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်ကမနေ့တုန်းကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းကန်စစ်စတန်နိုင်ငံကဆန္ဒပြပွဲတွေမှာလူ160ကျော်သေဆုံးခဲ့ပြီးတော့9,800လောက်ဖမ်းဆီးခဲ့တယ်လို့ကျူရင်သတိပေးစရာမလိုပဲပြစ်ခတ်နှိမ်နင်းနိုင်ခွင့်ကိုသမရခါဆမ်ဂျိုမတ်တိုခါယက်ကထုတ်ပြန်ခဲ့ပါတယ်လူရင်9.5%လောက်ရှိတဲ့တရုတ်နိုင်ငံအန်ယန်မြို့မှာကိုဗစ်ကူးစက်မှုတွေကြောင့်အသွားအလာတွေကိုပိတ်ပင်ကန့်သတ်လိုက်ပါတယ် February 4ရက်အိုလံပစ်ပွဲတော်လက်ခံကျင်းပမယ့်မြို့တော်ဘေကျင်းနဲ့တိတ်မဝေးတဲ့ရှီယန်မြို့နဲ့နောက်ထပ်ယူဂျိုမြို့တွေမှာကိုဗစ်ကူးစက်မှုတွေတိုးနေတာကြောင့်အသွားအလာတွေကန့်သတ်ထားတယ်လို့မြို့ကန်တွေကိုကိုဗစ်စစ်ဆေးရာတွေကိုလည်းပြည်လုံနေပါတယ်ယောဂထိန်ချွေလှူဆောင်မှုပွဲစီစဉ်သူတွေအားကစားသမားတွေနဲ့တာဝန်ရှိသူတွေပူးပေါင်းဆောင်ရွက်နေတယ်လို့အိုလံပစ်ပွဲတော်ယောဂထိန်ချွေတာဝန်ရှိဟီယန်ချန်ကပြောပါတယ်ဟောင်ကောင်မှာတော့ကျောင်းသားတွေကိုဗစ်ကူးစက်နေတာကြောင့်မူဂျိုနဲ့မူလာရန်ကျောင်းတွေကို February ပထမအပတ်ထိပိတ်လိုက်ပါတယ်ဟောင်ကောင်မှာပြည်ပကပြန်လာတဲ့သူတွေရဲ့ယောဂကုသမှုတွေရှိတာကြောင့်ကုသယောဂဆိုင်ရာကန့်သတ်ချက်တွေကိုတင်းကျပ်နေပါတယ်။ဩစတြေးလျမှာတော့ကိုဗစ်ကုသမှုနှုန်းကယောဂဆဖြစ်တဲ့အချိန်ကနေပြီးတော့အခုထိအမြင့်ဆုံးကိုရောက်လာပါတယ်။လူ၏အထူးထက်ဆုံး New South Wales ပြည်နယ်မှာကုသမှုတွေမြင့်တက်နေပြီးတော့ကာယောဂါစဖြစ်ကလေးကနေအခုထိကုသတဲ့သူ9သိန်းကျော်ရှိပါတယ်။ Victoria ပြည်နယ်မှာတော့ကုသမှုတွေမြင့်တက်လာပြီးမနေ့ကတရက်ထဲကုသသူ 38,000 ကျော်ရှိတယ်လို့စေယုံတက်ပြီးတော့ကုသရသူတွေပိုများလာတယ်လို့ကျန်းမာရေးဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်။အာဖဂန်နစ္စတန်တွေ့လူသားချင်းစာနာထောက်ထားမှုအကူအညီDollar 308တန်ပေးမယ်လို့အမေရိကန်ကအင်ကာနေမှာကြေညာပါတယ်။အာဖဂန်နစ္စတန်ပြည်သူတွေအတွက်အခုလိုစံချိန်တင်ကူညီတွေပေးဖို့ကုလသမဂ္ဂကကြေညာလိုက်ပြီးတော့တစ်ချိန်တည်းမှာပဲနိုင်ငံလူဦးရေတဝက်လောက်ဟာဆိုးဝါးတဲ့ငမုတ်ခေါင်းမမှုနဲ့ရင်ဆိုင်နေရတယ်လို့လည်းသတိပေးလိုက်ပါတယ်။ဒီကူညီကိုနိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးအေဂျင်စီကနေပြီးတော့လွတ်လပ်တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေစီကိုတိုက်ရိုက်ပေးရသွားမယ်လို့အမေရိကန်မျိုးသားလူညီကောင်စီပြောခွင့်ရအမီလီဟော်နာကြေညာချက်မှာဖော်ပြပါတယ်။USAID အင်္ဂါနေ့ထုတ်ပြန်ချက်မှာတော့ဒီရမုံငွေတွေကိုအစားအသောက်နဲ့အာဟာရဆိုင်ရာအကူအညီတွေကျန်းမာရေးဆောင်ရှောက်မှုတွေကိုအဓိကထားပြီးတော့ပေးရသွားမှာဖြစ်ပြီးဒီလိုအထောက်ပံ့တွေကိုဝေးလံခေါင်းတည်တဲ့နေရာတွေရောက်အောင်ကြိုးစားပြီးတော့ပို့ဆောင်သွားမယ်လို့ဖော်ပြထားပါတယ်။အကူအညီပေးအစီအစဉ်တွေထဲမှာစောင်းရသည့်ဒဏ်ခံနိုင်ဖို့အမှုအကာအပူပေးဆက်ဆောင်တဲ့အနည်းတွေလည်းပါပါတယ်။အာဖဂန်တွေ့လိုအပ်တဲ့အကူအညီတွေပေးကြဖို့နိုင်ငံတကာကလည်းအမေရိကန်ကတိုက်တွန်းထားပါတယ်ရှင်။
လူရဲ့ခန္ဓာကိုယ်ရဲ့ဝက်နှလုံးကိုပထမဆုံးအစာထုတ်ကုသပေးလိုက်နိုင်တဲ့အကြောင်းကို American ပြည်တော်စု Maryland ပြည်နယ်တက္ကသိုလ်ဆေးဘက်ဆိုင်ရာအကြောင်းကကြေညာလိုက်ပါတယ်ဒါဟာဆေးပညာသိပ္ပံအရလူတွေရဲ့အသက်ကိုအရေးပေါ်ကဲတင်မှုတရိတ်ဆန်ရဲ့ကိုရင်းအင်္ဂါကိုပထမဆုံးလူတွေမှာအစားထိုးပြီးတော့ကုသတာပါအသက်58နှစ်အရွယ်လူနာတူဦးကိုမေရီလန်းပြည်နယ်တက္ကသိုလ်ဆေးဘက်ဆိုင်ရာအကြောင်းကဆရာဝန်တွေကခွဲစိတ်ကုသခဲ့တာပါလူနာဟာဂျပန်အလုပ်လုပ်ကိုင်သူဖြစ်ပြီးတော့နှလုံးအစားထိုးကုဖို့လိုအပ်နေတဲ့အပြင်းထန်နာမကျန်းဖြစ်နေသူဖြစ်ပါတယ်ကုသပီးစီးရ3ရက်ရှိပြီဖြစ်ပြီးတော့အခုထိအခြေအနေကောင်းနေလို့လည်းပြောပါရယ်ခွဲစိတ်ကုသမှုရေရှည်အောင်မြင်နေမအောင်မြင်မှုဆိုတာတည်ဖို့တော့တိတ်ကိုစောနေတာပါဒီလိုလူတွေရဲ့အတွေးမှာခန္ဓာကိုယ်အတွေးတရိတ်ဆန်တွေရဲ့အင်္ဂါတွေအစားထိုးကုသဖို့ပညာရှင်တွေဆယ်စုနှစ်နဲ့ချီပြီးတော့ကြိုးပမ်းနေတာပါ American ပြည်ထောင်စုမှာပြီးခဲ့တဲ့တစ်နှစ်ထဲနှလုံးအစာထိုးကုသမှု 3,800 ရှိပြီးတော့လူတွေရဲ့နှလုံးလူရှင်ရဖို့ခက်ခဲတာကြောင့်လည်းမလုံမလောက်ဖြစ်ရပါတယ်မျိုးရိုးဗီဇာပြုပြင်ပြောင်းလဲထားတဲ့ဝယ်ရဲ့နှလုံးကိုလူရဲ့ခန္ဓာကိုယ်ကလက်ခံပြီးတော့ဆက်ပြီးအသုံးပြုနိုင်တယ်ဆိုတာအခုဒီခွဲစိတ်မှုကပထမဆုံးပြလိုက်တာလည်းဖြစ်ပါတယ်ရှင်ပြီးခဲ့တဲ့2021ခုနှစ်ကအပူဆုံးနှစ်တည်တဲ့စံချိန်တင်ခဲ့ပြီးတော့လူခဲ့တဲ့9နှစ်အတွင်းကဘာပေါ်မှာအပူဆုံးကာလဖြစ်တယ်လို့ဂျူဒူတိုင်းတာချက်တွေကဖော်ပြပါတယ်။1850နောက်ပိုင်းမှတ်တမ်းတွေအရ2021ခုနှစ်ဟာပြင်းစမမြောက်အပူဆုံးနှစ်ဖြစ်တယ်လို့ဥရောပသမဂ္ဂရဲ့ Copernicus ကဘာအပူချိန်နဲ့တခြားရာသီဥတုညွှန်ကြီးတွေကိုခြေရခံတဲ့ C3S အဖွဲ့ကတင်းလာနေကပြောပါတယ်။2021ဖြန်းမြောက်ကဘာအပူချိန်ဟာ1850-1900ဆမှုခင်မတိုင်မီကာလတွေကထက်တိတသမာ1ကနေပြီးတော့တိတသမာ2စင်တီဂရိတ်ထိပိုပြီးတော့ပူနွေးလာတယ်လို့လည်းပြောပါတယ်ဒီဖွဲ့ရဲ့အဆိုအရတော့စံချိန်တင်ပူဆုံးနှစ်တွေက2020နဲ့2016နှစ်တွေဖြစ်တယ်လို့လည်းဖော်ပြထားပါတယ်လေထုထဲမှာကာဗွန်ဒိုင်အောက်ဆိုက်နဲ့မီသိန်းဓာတ်ငွေ့ပမာဏဟာလည်းပြီးခဲ့တဲ့2021မှာအမြင့်ဆုံးထိရောက်ခဲ့တယ်လို့ C3S အဖွဲ့ကပြောပါတယ်။2015 Paris သဘောတူစာချုပ်လက်မှတ်ထိုးထားတဲ့နိုင်ငံတွေကကမ္ဘာအပူချိန်ကို 1.5 ဒီဂရီဆယ်ဆီယပ်စ်ထက်ပိုပြီးတော့တိုးမလာအောင်လှုပ်ဆောင်ဖို့ကြိုးစားဖို့ကတိပြုထားတာပါ။ရာသီဥတုဖောက်ပြန်မှုရဲ့အဆိုးအဝါဆုံးတက်ရောက်မှုတွေကိုရှောင်ရှားဖို့အတွက်လည်းဝိုင်းဝန်းကူညီကြဖို့သိပ္ပံပညာရှင်တွေကကတိပြုထားပါတယ်ရှင်။ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။ယူကရိန်းနဲ့ဂျာရုရှားတပ်တွေတိုးချနေတဲ့ကိစ္စမနေ့ကဂျနီဗာမှာအမေရိကန်နဲ့ရုရှားတန်ရာရှိတွေတွေ့ဆုံဆွေးနွေးခဲ့ပါတယ်။အမေရိကန်ရာရှိတွေအပြင် NATO မဟာမိတ်အဖွဲ့ကလည်းတာဝန်ရှိသူတွေနဲ့လည်းရုရှားဘက်ကတွေ့ဆုံဆွေးနွေးပွဲတွေကိုဇက်တိုက်ကျင်းပဖို့စီစဉ်နေတာပါ။ဆွေးနွေးပွဲအလားအလာနဲ့သဘောတူညီချက်ရများအခြေအနေတွေကိုပက်စတီဝီဒါကူဆွာရာသတင်းပေးပို့ထားတာကိုအောင်ပြောပြပေးပါရှင်။အမေရိကန်ဒုတိယနိုင်ငံသားရေးဝန်ကြီးဝင်ဒီရှာမန်နဲ့ရုရှားဒုတိယနိုင်ငံသားရေးဝန်ကြီးဆာဂေရစ်ကော့ဖ်တို့ဦးဆောင်တဲ့နှစ်ဖက်ကိုယ်စားလှယ်အဖွဲ့တွေကဂျနီဗာကအမေရိကန်သံတမန်မစ်ရှင်ရုံးမှာတင်းလာနေကတွေ့ဆုံဆွေးနွေးခဲ့ပါတယ်။ရုရှားယူကရိန်းနယ်စပ်အနီးမှာရုရှားတပ်ဖွဲ့ဝင်3000လောက်တပ်ဆွဲထားပြီးအခြေအနေတွေတင်းမာနေတာနဲ့ပတ်သက်လို့ညှိနှိုင်းဆွေးနွေးကြတာပါ။နေတိုမြောက်အတ္တလန္တိတ်စစ်ဆာချုပ်အဖွဲ့အနေနဲ့အရှေ့ဥရောပမှာအင်အားမတူချဲ့ဖို့ရုရှားဘက်ကတောင်းဆိုထားပြီးအမေရိကန်နဲ့ဥရောပမဟာမိတ်တွေကဒါကိုလက်မခံပါဘူး I think that's certainly part of the playbook ဒီတောင်းဆိုမှုကအဓိပ္ပာယ်မဲ့လွန်းပါတယ်ဘလို့မှမဖြစ်နိုင်တာတွေကိုစတင်တောင်းဆိုလို့တဖက်ကလက်မခံနိုင်တဲ့အခါသူတို့ရဲ့ရန်လိုမှုတွေကိုဖုံးကွယ်ဖို့အတွက်ဒီတုံ့ပြန်မှုကိုအပြစ်ဖို့ပါတယ်။ဘလို့မှရှေ့ဆက်မရတဲ့တောင်းဆိုမှုမျိုးဖြစ်တယ်ဆိုတာကိုရုရှားတွေကောင်းကောင်းသိပါတယ်။ဒါပေမဲ့ဆွေးနွေးညှိနှိုင်းလို့ရမယ့်အကြောင်းအရာတွေရှိနေသေးတာကြောင့်အလုံးရဲ့လုံခြုံရေးနဲ့ပတ်သက်တဲ့စိုးရိမ်ပူပန်မှုတွေကိုတွေးဆဆွေးနွေးပြီးအဖြေရှာနိုင်ပါတယ်။အရင်ဆိုဗီယက်ပြည်တော်စုရဲ့ပါဝင်ခဲ့မှုတဲ့ယူကရိန်းနိုင်ငံကိုကျူးကျော်သိမ်းပိုက်မှာမဟုတ်ဘူးလို့ရုရှားဘက်ကပြောထားပါတယ်။အခုလိုရုရှားတပ်တွေနေဆက်တလျှောက်တတ်ချထားတာဟာနေတိုးနဲ့အနောက်ဘက်ကိုရင်ပြီးနေတိုးအဖွဲ့ဝင်ဖြစ်ချင်နေတဲ့ယူကရိန်းရဲ့ရန်လိုတဲ့ဆောင်ရွက်မှုတွေကိုတုံ့ပြန်လာတာဖြစ်တယ်လို့ပြောရတယ်။ Нет одного дюйма на восток. 1990ကာလတုန်းကအရှေ့ဘက်ကိုတလက်မမအင်အားတိုးချက်မှမဟုတ်ဘူးလို့ပြောခဲ့ပါတယ်။အခုဘာဖြစ်နေလဲကြည့်လိုက်ပါ။ဒါမျက်နှာပြောင်တိုက်ပြီးကျွန်တော်တို့ကိုလှည့်စားနေတာပါ။
နင်းလာနေဆွေးနွေးပွဲအတွင်းယူကရိန်းအရေးနဲ့ပတ်သက်လို့ရုရှားဘက်ကအရင်တိုင်းသဘောထားမပြောင်းမဲရပ်တည်ခဲ့ပြီးဒီချက်ဟာအမေရိကန်နဲ့ရုရှားကြားကသဘောထားအကြီးအကျယ်ကွဲလွဲနေတဲ့ကိစ္စဖြစ်ပါတယ် The US suggests that there is no way ရုရှားပဲဖြစ်ဖြစ်ဒီချောက်ဘယ်နိုင်ငံမှဆိုဒီလိုတောင်းဆိုလို့မရနိုင်ဘူးဆိုပြီးအမေရိကန်ဘက်ကပြောပါတယ်ကျွန်တော်တို့ဘက်ကလည်းယူကရိန်းဟာဘယ်တော့မှနေတိုးဖွဲ့ဝင်ဖြစ်မလာရဘူးဆိုတဲ့သဘောထားနဲ့ပတ်သက်ပြီးအခိုင်အမာရပ်တည်မှာဖြစ်ကြောင်းအသေးချာပြောခဲ့ပါတယ်ရှေ့လျှောက်ဆွေးနွေးမှုဟာဒီချက်နဲ့ပတ်သက်ပြီးတော့ဘလောက်တိုးတက်မှုရှိလဲဆိုတဲ့အပေါ်မူတည်တယ်လို့လည်းသူကပြောပါရဲအမေရိကန်ဘက်ကတော့မဟာမိတ်တွေနဲ့ပတ်သက်ပြီးတော့ထားတဲ့သူတို့ရဲ့သဘောထားအပေါ်အခိုင်အမာဆက်ရပ်တည်သွားမှာဖြစ်တယ်လို့ဆိုပါရဲ We will not allow anyone to slam closed NATO မဟာမိတ်တွေကိုအလေးထားတဲ့ NATO ရဲ့ရပ်တည်ချက်မူဝါဒနဲ့ပတ်သက်ပြီးဘယ်သူကမှလာပြီးတော့တားဆီးပိတ်ပင်တာမျိုးကိုလက်ခံမှာမဟုတ်ပါဘူးအမေရိကန်နဲ့လက်တွဲပူးပေါင်းဆောင်ရွက်မဲ့လွတ်လပ်တဲ့ဘယ်နိုင်ငံပဲဖြစ်ဖြစ်လစ်လူရှုမှလည်းမဟုတ်ပါဘူး။ယူကရိန်း၊ဥရောပ၊ NATO သက်ဆိုင်သူတွေမပါဘဲနဲ့လည်းအဲ့ဒီသူတွေရဲ့အရေးအမေရိကန်ကဆုံးဖြတ်လှုပ်ဆောင်မှာမဟုတ်ပါဘူး။ NATO နဲ့ရုရှားကိုယ်စားလှယ်တွေဟာဇန်နဝါရီ12ရက်နေ့မှာဘယ်လ်ဂျီယမ်မှာတွေ့ဆုံဆွေးနွေးဖို့ရှိသလို13ရက်နေ့မှာတော့အမေရိကန် NATO ရုရှား ယူကရိန်းနဲ့ဆိုဗီယက်နိုင်ငံဟောင်းတချို့ကကိုယ်စားလှယ်တွေအော့စတီးယားမှာတွေ့ဆုံကြမှာပါခင်ဗျာ။2020 American ရွေးကောက်ပွဲမှာ Joe Biden အနိုင်ရတယ်ဆိုတဲ့ရလဒ်ကိုပြောင်းဖို့ကြိုးစားတဲ့အနေနဲ့သမ္မတ Trump ကိုထောက်ခံသူတွေဟာလွှတ်တော်အဆောက်အဦးကိုဝင်ရောက်စီးနှင်းခဲ့တာတစ်နှစ်ရှိလာတဲ့အချိန်မှာဒီဝင်ရောက်စီးနှင်းမှုမှာပါခဲ့တဲ့သူတွေထဲက155ယောက်ကတော့သူတို့မှာအပြစ်ရှိတဲ့အကြောင်းတရားရုံးမှာဝန်ခံထွက်ဆိုခဲ့ပြီးဖြစ်ပေမဲ့လည်းတခြားအရာနဲ့ချီတဲ့သူတွေကတော့သူတို့ပါဝင်ပတ်သက်ခဲ့မှုတွေဆိုတဲ့ဆွဲချက်ကိုရင်ဆိုင်ရမယ့်အမှုရဲ့ချင်းကိုစောင့်နေကြပါတယ်လွှတ်တော်အဆောက်အဦးဝင်စီးရမှာပါဝင်သူတွေကိုအေးအေးယူနိုင်ရေးဆက်ပြီးတော့ဆောင်ရွက်နေရတဲ့ပတ်သက်ပြီးတော့ VOA လွှတ်တော်သတင်းတောက် Catherine Gibson ပြပို့ထားတဲ့သတင်းကိုတော့ကိုဇော်ဝင်းလိုက်ပြောပြပေးပါရှင်နေပေါင်းနေရာအတွင်းအမေရိကန်လွှတ်တော်အဆောက်အဦးအဆိုးရွားဆုံးတက်ခတ်ခံခဲ့ရတဲ့ဇန်နဝါရီလ6ရက်နေ့ဖြစ်စဉ်မှာဘသူကတာဝန်အရှိဆုံးလဲဆိုတဲ့အပေါ်အခုချိန်ထိမေးခွန်းထုတ်နေကြဆဲပါသမ္မတထရန့်ကိုထောက်ခံသူတွေကတော့ဒီဖြစ်ရာတိတ်အဆိုးဝါးကြီးမဟုတ်ဘူးလို့ပြောဆိုနေကြပေမဲ့ဝေဖန်သူတွေကတော့ဂျိုးဘိုင်ဒန်ရဲ့ရွေးကောက်ပွဲအောင်ပွဲကိုပြောင်းလဲပစ်ဖို့သမ္မတထရန့်ကိုယ်တိုင်ကသူ့လူတွေကိုတရားညွှန်ကြားချက်ပေးခဲ့တာဖြစ်တဲ့အတွက်ဒီမိုကရေစီဖြစ်စဉ်ကိုပြက်ပြားသွားအောင်လှုပ်ဆောင်လိုက်တာလို့ပြောကြပါတယ်စူပူအောင်ကြွသူတွေကလွတ်တော်အစအဦးထဲဝင်ရောက်လာကြတဲ့အတွက်ဂျိုးဘိုင်ဒန်ရွေးကောက်ပွဲအနိုင်ရကြောင်းအတည်ပြုပေးရေးအဲ့ဒီအချိန်မှာလှုပ်ဆောင်နေကြတဲ့လွတ်တော်အမတ်တွေနဲ့ဝန်ထမ်းတွေရဲ့လုံခြုံရေးအတွက်စိုးရိမ်စရာဖြစ်လာခဲ့ပါတယ်အဲ့ဒီလိုဖြစ်သွားခဲ့တဲ့ကိစ္စနဲ့ပတ်သက်လို့နောက်ပိုင်းမှာလွတ်တော်ဥက္ကဋ္ဌနန်စီပလိုစီကသူ့သဘောထားကိုအခုလိုပြောခဲ့ပါတယ် I'll never forgive President former President of the United States ကျွန်မသူ့ကိုဘယ်တော့မှခွင့်မလွတ်ပါဘူးသမရဟောင်းကိုပြောတာပါပြီးတော့ကျွန်မတို့ရဲ့ဝန်ထမ်းတွေစိတ်ဓာတ်ရရပါအောင်လွတ်တော်ကိုခြေလွတ်ခဲ့တဲ့သူ့ရဲ့လက်ပါစီတွေသူ့အတွက်အနိုင်ကျင့်ဘိုးကျပေးသူတွေကိုခွင့်မလွတ်ပါဘူးလွတ်တော်ကိုအကြမ်းဖက်ဝင်ရောက်စီးနှင်းမှုဖြစ်ပြီးရပ်ပိုင်းအကြမှာပဲစူပူအောင်ကြွအောင်လှုပ်ဆောင်မှုနဲ့သမ္မတထရန့်ကိုတရားဆွဲဆိုဖို့အောက်လွတ်တော်ကချက်ချင်းဆောင်ရွက်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီဆွဲဆိုချက်အတွက်အပြစ်မရှိကြောင်းအထက်လွတ်တော်က2021ခုနှစ်ဖေဖော်ဝါရီလထဲမှာမဲခွဲဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီနေ့ကလုံခြုံရေးအရာယုံရင်းပြက်ကွက်ခွဲတာတွေနဲ့ပတ်သက်လို့လွတ်တော်မတ်တွေကကြားနာမှုတွေအကြင်ကြင်လုပ်ပြီးပါပြီ။အဲ့ဒီတော့ကသမ္မတထရန့်ရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့အောက်လွတ်တော်ကဇွန်လကုန်ပိုင်းမှာကော်မတီဖွဲ့တာဝန်ပေးလိုက်ပါတယ်။အိမ်ပြူတော်အရာရှိတွေနဲ့သမ္မတထရန့်မျိုးရွေးကောက်ပွဲအောင်နိုင်ရေးအဖွဲ့ကဝန်ထမ်းတွေလာရောက်ထွက်ဆိုကြဖို့အဲ့ဒီစုံစမ်းရေးကော်မတီကဆင့်ခေါ်စာတွေထုတ်ခဲ့ပါတယ်။ Mark Randall Meadows in contempt of Congress. လွတ်တော်ကိုမထေမဲ့မြင်ပြုမှုနဲ့ Mark Meadow မှာအပြစ်ရှိကြောင်းကော်မတီဒုဥက္ကဋ္ဌ Liz Cheney ကကြေညာသွားတာပါ။ကော်မတီကစုံစမ်းတွေ့ရှိတာတွေကိုအခုနှစ်နိုဝင်ဘာလမှာကျင်းပမဲ့ကြားကာလရွေးကောက်ပွဲတွေမတိုင်ခင်ထုတ်ပြန်မှုရှိပါတယ်။ဒါပေမဲ့ဒီတွေ့ရှိချက်တွေဟာဥပဒေကြောင်းအရအရေးယူလို့မရပါဘူး။လူညိုရေးအဖွဲ့ဝင်တွေနဲ့မီဒီယာသမားတွေကိုအကြမ်းဖက်တိုက်ခတ်မှုလို့ပြင်းထန်တဲ့ဆွဲချက်တွေအပါအဝင်တခြားသိငယ်တဲ့ပြစ်မှုတွေနဲ့လူပေါင်း900လေးဦးကိုဆွဲချက်တင်ထားပါတယ်။စစ်သွေးချော့အဖွဲ့ထဲမှာပါဝင်သူ80ကနေ80အကြားလောက်ကတော့ပုံမပြင်းထန်တဲ့လျှဝက်စာပူပေါင်းကြံစည်မှုနဲ့ဆွဲချက်တင်ခံရနိုင်တယ်လို့George Washington တက်ကတော့အစွန်းရောက်လုပ်ငန်းများလေးလာရေးဌာနက John Lewis ကသုံးသပ်ပါတယ် Both keepers some 3%ers mixed in there who are alleged to have Broadwise to Oak Keepers တို့လို့ဖွဲ့ရဟာစနစ်တကျဖွဲ့စည်းထားတဲ့အကြမ်းဖက်အစွန်းရောက်ဖွဲ့တွေပါဒီထဲမှာရုံးတော့ပါဝင်လာတဲ့ 3%ers လို့အဖွဲ့တွေကတော့
လွှတ်တော်ဆန္ဒပြပွဲကမိကွန်းတွေကိုနားထောင်ဖို့တက်တက်သွားကြမှာမဟုတ်ပါဘူး။သူဟာရမုံကိုစူးစောင်းတာလက်နက်တွေဖြန့်တာလွှတ်တော်အဆောက်အဦတွေကိုစစ်သားတွေလိုမျိုးရှစ်လောက်တန်းစီပြီးတော့ဆင်းရဲကြချီတက်တာ။ဗာဂျီးနီးယားဟိုတယ်တွေမှာတရက်တွေခြံထားခဲ့တာစတဲ့ကျူတင်ကြံစီမှုတွေလှုပ်ဆောင်ပြီးတော့တွားခဲ့ကြတာပါ။အဲ့ဒီဇန်နဝါရီလ6ရက်နေ့စူပူအောင်ကြွမှုအတွင်းလူ6ဦးသေဆုံးခဲ့ပါတယ်။ဒါပေမဲ့ကနေ့အထိမိကွန်းထုတ်ဆရာဖြစ်နေတာကအဲ့ဒီစူပူမတည်ငြိမ်မှုတွေဟာအစီအစဉ်မရှိဘဲရုတ်တရက်ထဖြစ်သွားတာလား။ဒါမှမဟုတ်သမရထရန့်ကိုယ်တိုင်ကဂျိုတင်ပြင်ဆင်ပြီးညွှန်ကြားခန့်စီခဲ့တာလားဆိုတဲ့အချက်ပဲဖြစ်ပါတယ်ခင်ဗျာ။ VOA American တိုင်းရဲ့ရုတ်တန်တဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖမ်းယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bemis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။VOA မြန်မာအင်တာနက်ဆာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ website ဆောင်ရမှာ application ရယူနိုင်ပါတယ်နော်။ VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်။VTV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။မြန်မာနိုင်ငံချင်းပြည်နယ်အတွင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်ချင်းလူမျိုးအများပြားဟာအိန္ဒိချင်းအိန္ဒိယမီဇိုရမ်ပြည်နယ်ဘက်ကိုထွက်ပြေးပြီးတော့တိမ်းရှောင်ကြရပါတယ်။ဒီထဲကဒုက္ခသည်ချင်းမိသားစုတစ်ခုအကြောင်းကိုတော့ Writer သတင်းကိုအခြေခံပြီးတော့ကိုငိမ့်ချင်းတင်ပြပေးပါမယ်ရှင်။ချင်းလူမျိုးအသက်52နှစ်အရွယ်မာတီယဲဟာချင်းပြည်နယ်ထန်တလန်မြို့မှာကုန်းစုံဆိုင်ဖွင့်တာ10နှစ်ကျော်ရှိခဲ့ပြီးတော့အဲ့ဒီကရတဲ့ဝင်ငွေလေးနဲ့ကလေးလေးယောက်ကိုကျွေးမွေးခဲ့တာပါဖေဖော်ဝါရီလ1ရက်နေ့မြန်မာနိုင်ငံမှာဒေါန်ဆန်းစုကြည်ဦးဆောင်တဲ့အရက်သားအစိုးရကိုစစ်တပ်ကအာဏာသိမ်းဖြုတ်ချခဲ့ပြီးနောက်ပိုင်းနိုင်ငံအနှံ့အပြားဆန့်ကျင်ဆန္ဒပြပွဲတွေနဲ့လက်နက်ကင်ဆန့်ကျင်မှုတွေဖြစ်ပွားလာခဲ့ပါတယ်ချင်းပြည်နယ်ထန်တလန်မြို့မှာလည်းစက်တင်ဘာလ10ရက်နေ့မှာစစ်တပ်ရဲ့တိုက်ခိုက်မှုကြောင့်နေအိမ်တွေမီးရှို့ခံခဲ့ရပြီးအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ကိုထွက်ပြေးခဲ့ရတဲ့အကြောင်းမာတီယာကအခုလိုပြောပါတယ်September 10ရက်နေ့မှာစစ်တပ်ကတနက်တွေဘုံတွေနဲ့ပစ်ပါနေအိမ်တွေကိုလည်းမီးရှို့ပါတယ်။ကျမတို့လည်းကြောက်လို့အပြင်ထွက်မကြည့်ပါဘူး။အိမ်ထဲမှာပဲနှစ်ညလောက်ပုန်းနေကြရပါတယ်။လုံးဝအပြင်ကိုမထွက်ရဲပါဘူး။အိမ်နောက်ရားတဲ့ကားနဲ့အနီးနားကမွန်နီပီမြို့ကိုပြေးခဲ့ကြတာပါ။အခုတော့မာတီယဲဟာသူ့မိဘအတော်ဖြစ်သူတွေအပါအဝင်မိသားစုကလေးတွေနဲ့အတူမီဇိုရန်တောင်ဆောင်ကဖာကွန်ရွာလေးမှာယာယီတုတ်ကအဆောက်အဦလေးမှာနေထိုင်နေရပါတယ်။မြန်မာနိုင်ငံကိုပြန်နိုင်မဲ့အချိန်တွေကိုမေးကြည့်တဲ့အခါမှာတော့တင်းမကြခင်မှာပြန်နိုင်မယ်မထင်သေးပါဘူး။တနည်းနည်းနည်းလောက်တော့ကြာမယ်ထင်ပါတယ်။လောလောဆယ်တော့ပြန်နိုင်မယ်မထင်သေးပါဘူး။ချင်းပြည်နယ်ထန်တလန်မြို့ကလေးမှာလက်နက်ကင်ဆန့်ကျင်သူတွေရှိတဲ့အတွက်စက်တင်ဘာလအစောပိုင်းကစပြီးမြန်မာစစ်တပ်ကမကြာခဏတိုက်ခိုက်တာကိုခံခဲ့ရတယ်လို့ဒေသခံတွေနဲ့လူခွင့်ရေးအဖွဲ့တွေကပြောဆိုထားတာပါမြန်မာစစ်တပ်ဘက်ကတော့တိုက်ခိုက်မီးရှို့မှုတွေနဲ့ပတ်သက်ပြီးဒေသခံကာကွယ်ရေးအဖွဲ့တွေကိုအပြစ်တင်ထားပြီးအဲ့ဒီအဖွဲ့တွေကိုလည်းအကြမ်းဖက်သမားတွေအဖြစ်ပြောဆိုထားပါတယ်မာတီယန်နဲ့မိသားစုတွေအပါအဝင်မီဇိုရမ်ပြည်နယ်မှာခိုးလုံနေကြတဲ့မြန်မာနိုင်ငံသားသတောင်းကွဲလောက်ရှိတယ်လို့မီဇိုရမ်လွှတ်တော်အမတ်တွေကခန့်မှန်းထားပါတယ်ချင်းပြည်နယ်ကလူဦးရေ20ရာခိုင်နှုန်းလူ9သိန်းလောက်ဟာနေရွှန့်ခွာပြေးခဲ့ရတယ်လို့ချင်းလူခွင့်ရေးအဖွဲ့ CHRO ကဆလိုင်းစာအုပ်လင်းကပြောပါရယ်အိန္ဒိယနိုင်ငံဟာကုလသမဂ္ဂဒုက္ခသည်များသဘောတူညီချက်မှာလက်မှတ်မထိုးထားတဲ့အတွက်ဗဟိုအစိုးရကမြန်မာနိုင်ငံသားဒုက္ခသည်တွေကိုမကူနိုင်ဘူးလို့ပြောထားပေမဲ့လည်းပြီးခဲ့တဲ့ဒီဇင်ဘာလတုန်းကမီဇိုရမ်ပြည်နယ်ဝန်ကြီးချုပ်ဇော်ရမ်တန်ကာကအိန္ဒိယနိုင်ငံကိုပြေးလာတဲ့ဒုက္ခသည်တွေကိုကူညီမယ်လို့ကတိပေးထားပါရယ်နိုင်ငံတကာအကူအညီပေးရေးအဖွဲ့တွေအနေနဲ့ဝိုင်းကူညီဖို့နဲ့လောလောဆယ်မှာတော့ဒေသခံအဖွဲ့အစည်းတွေကပဲအများဆုံးအကူအညီပေးနေတဲ့အကြောင်းပြည်내ဝန်ကြီးချုပ်ကပြောပါရယ်အခုလက်ရှိမှာတော့မီဇိုရမ်အစိုးရကမြန်မာနိုင်ငံသားတွေအတွက်ကျောင်းဖွင့်ပေးထားတဲ့အတွက်မာတီယာရဲ့ကလေးတွေတဲ့ကအငယ်ဆုံးကလေးတယောက်ကတော့ကျောင်းတက်နေပါရယ်အိန္ဒိယအစိုးရအနေနဲ့ဒုက္ခသည်တွေအတွက်တရားဝင်နေထိုင်ခွင့်ပေးရင်တော့သူကလေးတွေရဲ့အနာဂတ်အတွက်တတိယနိုင်ငံတစ်နိုင်ငံကိုပညာရေးအတွက်ပဲဖြစ်ဖြစ်အလုပ်ကိုင်အတွက်ပဲဖြစ်ဖြစ်သွားလို့ရမယ်လို့မျှော်လင့်ကြောင်းမာတီယာကပြောပါတယ်ခင်ဗျာတ
တစ်တော်ပြုံတိမှုကာကွယ်တာစီယူရဲ့ချက်နဲ့နှစ်စဉ်တစ်ပင်မောင်းတန်းတဲ့ခြေကိုဒရုန်းယာဉ်တွေသုံးပြီးတော့စိုက်ဖြိုးဖို့ဇီဝနည်းပညာကုမ္ပဏီတွေကလုပ်ကင်လာပါတယ်။တချို့ကုမ္ပဏီတွေကတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဖန်လုံအိမ်တန်းငွေချသေးတာမကမြေစီဩဇာပြန်လဲကောင်းမွန်လာရေးအတွက်ရည်ပန်းပြီးတော့လုပ်ကင်နေပါတယ်။နေ့စဉ်မျိုးစေ့ပေါင်း4000ကျော်စိုက်ဖြိုးနိုင်တဲ့ဩစတြေးလျကဒရုန်းယာဉ်သုံးတစ်ပင်စိုက်ဖြိုးရေးအကြောင်းရိုက်တာသတင်းကိုအခြေခံပြီးတော့နန်းလောင်တင်ပြပေးထားပါတယ်ရှင်။တောတောင်တွေထဲကောင်းငင်ရံကနေဒရုန်းယာဉ်နဲ့မျိုးစေ့တွေလိုက်ကျဲရင်အပင်စိုက်ပျိုးတဲ့အခါမှာမျိုးစေ့တွေကိုကြွက်တွေငှက်တွေနဲ့ပိုးမွားတွေမစားနိုင်အောင်သဘာဝထွက်ပစ္စည်းနဲ့လှုပ်ထားတဲ့ကက်ပဆူး6000လို့အခွန်မာလေးတွေထဲထည့်ပြီးတော့စိုက်ပျိုးနေကြတာပါ။ဩစတြေးလျအခြေစိုက် AC Technology ဇီဝအနည်းပညာကုမ္ပဏီကတော့ဇီဝဂေဟစနစ်ပြန်လည်ရှင်သန်ရေးအတွက်ရေမြေအနေအထားပေါ်မူတည်ပြီးဒေတာရင်အပင်တွေကိုတော့စနစ်တကျရွေးချယ်စိုက်ပျိုးနေပါတယ်။ကုမ္ပဏီတည်ထောင်သူလည်းဖြစ်အမှုဆောင်ညွှန်ကြားရင်းမှုလည်းဖြစ်တဲ့အန်ဒရူးဝေါ်ကာကအခုလိုရှင်းပြပါတယ် Seresi Technologies is an environmental restoration company that combines some really awesome AC Technologies ကတဘာဝပတ်ဝန်းကျင်ပြန်လည်ရှင်သန်ဖို့အစ်စ်မြင့်ဤပညာရည်နဲ့လုပ်ကိုင်နေတဲ့ကုမ္ပဏီဖြစ်ပါတယ်တဘာဝပတ်ဝန်းကျင်အတွက်အလွန်ထိရောက်မှုရှိတဲ့ drone ယင်ဤပညာရည်နဲ့တစ်ပင်မျိုးစေ့တွေကိုလိုက်ကျဲနိုင်ပါတယ်ကျဲချလိုက်တဲ့မျိုးစေ့တွေကောင်းကောင်းရှင်သန်ပေါက်ရောက်လာအောင်လဲအစင်းမြင့်ဇီဝနည်းပညာတွေနဲ့ဖန်တီးထားတာဖြစ်ပါတယ်။ Biomass လို့ခေါ်တဲ့အပင်ထွက်စွန့်ပစ်ပစ္စည်းတွေနဲ့လှုပ်ထားတဲ့အခွန်မာလေးတွေထဲမျိုးစေ့တွေထည့်ထားတာဖြစ်တဲ့အတွက်ငှက်တွေအင်းဆက်ပိုးမတွေစပြည့်မဲ့ဘေးကလည်းကင်းပါတယ်။ Obviously we have this technology that can deliver thousands of sea pods. တနားဤတွင်မျိုးစေ့ပေါင်းထောင်နဲ့ချီကျဲချပေးနိုင်မဲ့နည်းပညာတွေတုံထားပါတယ်။ဒီနည်းလမ်းကအပင်စိုက်ပျိုးရေးလုပ်ငန်းတွေကျယ်ကျယ်ပြန့်ပြန့်လုပ်နိုင်ပါတယ်။ကျဲချလိုက်တဲ့မျိုးစေ့လေးတွေပေါက်ပွားရှင်သန်နိုင်ဖို့အတွက်ကကြတော့ကျွန်တော်တို့သုံးထားတဲ့ဇီဝနည်းပညာအပေါ်မှာအများကြီးမူတည်နေတာပါကုမ္ပဏီရဲ့ရည်မှန်းချက်ထက်မှာကာဗွန်တန်းငွေထုတ်လုပ်မှုရော့ကျသွားစေရတာမကပျက်စီးသွားတဲ့ဇီဝဂေယစနစ်တွေပြန်လည်ရှင်သန်ရေးအတွက်လည်းရည်ရွယ်ထားတာပါဒါအပြင်မြေစီးလွှာပြန်လည်ကောင်းမအောင်လုပ်ဖို့မြေကြီးထဲမှာဘက်တီးရီးယားပိုးမွှားတွေပြန်လည်ပေါက်ပွားအောင်လုပ်ဖို့လိုအပ်နေပါသေးတယ်လို့လည်းမစ္စတာဝေါ်ကာကပြောပါတယ် over 40,000 sea pods per day and they fly autonomously ကျွန်တော်တို့ရဲ့ drone ယာဉ်တစ်စင်းကနေတရက်ကိုမျိုးစစ်ပေါင်း 4,000 အထိလိုက်ကျဲနိုင်ပါတယ်။တမယိုးကြနည်းပညာတွေတဲ့25ဆပုံမြန်ပြီးကုန်ကျစရိတ်နဲ့ပြောရရင်အဆ80ဈေးသက်တာပါတယ်။ဒါကြောင့်ဒီနီလန်းတွေကကာဗွန်ဒိုင်အောက်ဆိုက်တန်းငွေထုတ်လုပ်မှုကျဆင်းအောင်ယိုယွင်းလာနေတဲ့ဇီဝဂေဟစနစ်ပြန်လည်ရှင်သန်လာအောင်လုပ်တဲ့နေရာမှာလည်းအထောက်အကူပြုစေပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း30 40လောက်ကထွက်ခဲ့တဲ့ဖန်လုံအိမ်တန်းငွေတွေကိုစပြီးရှော့ချရအောင်မယ်ဆိုရင်ဒါမျိုးတွေအမှန်တကယ်လုတ်ကင်ဖို့လိုပါတယ်။အပင်စိုက်ဖို့အကောင်းဆုံးဖြစ်မဲ့နေရာတွေကိုကြိုတင်အကွက်ချလေ့လာထားပြီးမှအဲ့ဒီနေရာတွေကို drone ယာဉ်တွေကသူ့အလိုလိုပြန်သတ်ပြီးမျိုးစေ့တွေကိုစနစ်တကျလိုက်ကျဲတာပါ။စိုက်ထားတဲ့အပင်တွေရဲ့အောင်မြင်မှုကိုနောက်ပိုင်းမှာလေ့လာဆန်းစစ်နိုင်ဖို့အတွက်မျိုးစေ့ကျဲချခဲ့တဲ့လမ်းကြောင်းတွေကိုလည်းမှတ်တမ်းတင်ထားပါတယ်။ဒေတာလိုက်ပေါက်တဲ့ပေါင်းမင်အမျိုးအစားတွေကိုပါထက်ထွက်ပြီးမှအပင်တွေအကောင်းဆုံးရှင်သန်နိုင်ဖို့စနစ်တကျလုပ်ကိုင်နေတာပါလို့လည်းမစ္စတာဝေါ်ကာကပြောပါတယ်။ခုလက်ရှိအချိန်ကြီးတော့တောင်အာဖရိကနဲ့ဩစတြေးလျမှာအပင်ပေါင်း5000ကျော်စိုက်ပျိုးထားပြီလို့ AC Technologies ကပြောပါတယ်။2024ခုနှစ်အရောက်မှာတော့တစ်ပင်ပေါင်းတန်းတရာအထိစိုက်ပျိုးနိုင်အောင်လဲကုမ္ပဏီကရည်မှန်းထားတာပါ။တဘာဝပတ်ဝန်းကျင်ဆိုင်ရာကုလသမဂ္ဂအစည်းအဝေး UNEP ရဲ့အဆိုအရကမ္ဘာတစ်ဝှမ်းတစ်တောဧက18တန်းကျော်နှစ်စဉ်ဆုံးရှုံးနေရတာပါ။ဂျာဟာပေါ်တူဂီနိုင်ငံရဲ့အခြေဝန်နဲ့လည်းညီမျှပါတယ်။2025ခုနှစ်အရောက်မှာတစ်တောပြုံးတိမှုတဝက်အထိလျှော့ချဖို့2030ခုနှစ်အရောက်မှာတော့ကမ္ဘာတစ်ဝှမ်းတစ်တောပြုံးတိမှုလုံးဝအဆုံးသတ်ဖို့လည်းကုလသမဂ္ဂကအလေးထားတိုက်တွန်းတောင်းဆိုထားပါတယ်။ AC Technologies လို့အခြားကုမ္ပဏီအတော်များများကလည်းဒရုန်းယာဉ်တွေနဲ့အပင်တွေစိုက်ပျိုးနိုင်အောင်လုပ်ကိုင်နေကြပါတယ်။အဲ့ဒီအထက်မှာဩစတြေးလျကဒန်ဒရာနဲ့အောက်စဖို့အခြေဆိုင်ဘိုင်ယိုကာဗွန်အင်ဂျင်နီယာရင်းကုမ္ပဏီတို့ကလည်းကောင်းငင်ရံကနေမျိုးစေ့တွေလိုက်ကျဲတဲ့နီလန်နဲ့တစ်တော်ပြုံတိမှုတပ်ဖြည့်ရေလုပ်ကိုင်နေကြတာဖြစ်ပြီးအောင်မြင်မှုတွေလည်းစတင်တွေ့မြင်နေရပြီဖြစ်ပါတယ်။ကျမနင်္ဂလာပဘူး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 ဘ
VOA TV အစီအစဉ်တွေကိုဒီတိုင်းည9နာရီမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်ချမ်းမြေကြပါစေရှင်။